အလုံးပဲမင်္ဂလာပါရှင်။ကြော်တိုးလက်စတိုရီ YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ပရလောကရဲ့ဖြစ်ရမယ့်ဆလာကောင်းများစွာကိုနေ့စဉ်နေ့တိုင်းမှာပရိသတ်ကြီးအတွက်တင်ဆက်လို့ပေးနေပါရစေ။ဒီနေ့တင်ဆက်ပေးမယ့်ဇာလံကတော့ဖုတ်ဘရင်အရှုပ်တော်ပုံဆိုတဲ့ဇာလံအစအဆုံးတင်ဆက်ပေးသွားမှာပါ။တင်ဆက်မှုမစတင်ခင်ထုံးစံအတိုင်းပဲ Channel ကို Like and Subscribe မလုပ်ရသေးဘူးဆိုရင် Like and Subscribe လေးလုပ်ပေးပြီးတော့အသေးအသေးသောဇာလံများပြန်လည်သိရှိစေနိုင်မှုအတွက်ဖေးနာက Notify Valley တစ်ချက်ကိုနှိပ်ထားပေးပါရှင်။ထန်းတပင်ရွာလေးရဲ့ညမောင်ရီရောတစ်ချိန်ရွာစုံကခြေနဲ့ရှိအင်ဘတ်မို့ဝါတရံကထားတဲ့အိမ်တအိမ်ရှိသူခတ်တုတ်တုတ်လာနေရင်နဲ့ရက်လိုက်လိတဲ့တက်လက်ပိုင်းအမျိုးသမီးတူလက်ထက်အဝိပါဟန်ရှိတဲ့စွဲချင်းနှောင်းကိုချလိုက်ပြီးတော့စူးပလွေရိုးတွေနဲ့ခြံခတ်ထားတဲ့ခြံဝင်းတွေကိုလှမ်းကြည့်လိုက်ရင်နဲ့လူရိပ်လူချေကြည့်လိုက်တယ်ဗျောအဘရဲ့အဘချိုရှိလာတော့အိမ်ထဲသို့လှမ်းပြီးတော့ညာတန်ပြုတ်လိုက်တော့အနောက်နေရဲ့အလင်းရောင်နဲ့အိမ်ထဲထရန်ရိတ်ကတစင်လှောက်ရှားမှုအရေးချေအရာလူရှိချောင်းတည်ရလေတယ်ဝေးဘသူလဲကွယ်မိသံပြန်ပြုတ်ရင်ဝါထရန်အိမ်ထဲကထွက်လာလေတယ်အသက်အားဖြင့်80ကျော်ဝန်းကျင်ခန့်ရှိအဘချိုလိုအမိရရင်အဘကြီးတယောက်ခေါင်းတကောင်လုံးဖွေးဖွေးဖြူကဇရာရဲ့ပြရုပ်အဖြစ်ပိန်လီလွန်းလာတဲ့တုံတုံချီချီအဘကြီးတဦးပင်ဖြစ်လေတယ်ကျမသိရင်မှတော့လှထောင်းမှထားတဲ့အမေသာလာပို့တာတော့ဩသိရင်လားကွေလာလေးအထဲကိုတမီးတော့မရှိဘူးကွေအခုနောက်တင်ရွာသေးသွားတယ်တမီးမှားထားတာဆိုထားခဲ့လေကွေမနေ့ပြန်ကြပတ်စံလာပေးခိုင်းလိုက်မယ်ဟုတ်ရဲ့လားစကားဆိုရင်အိမ်ပေါ်မှာလေကားလရန်ကိုအပြုတ်ရင်ဆင်းလာနေလေတယ်အပြုံးချိုချိုနဲ့လွန်စွာစကားအရာချိုတာလွန်လာတယ်အဘကြီးတဦးပါတကားရရရရပါကြီးလောက်ခုလမ်းမှာတွေးခဲ့လို့ပြောခဲ့ပြီးပါပြီဘာကြီးကိုပေးခဲ့ဖို့မှားခဲ့ရကြောင်တခါတည်းဝင်လာခဲ့တာတော့အမဲတဲ့သိရင်ဟာလေအမဲဆွဲချင်းကိုလက်ကကောက်ရွေဆွဲရင်းကအိမ်ထဲဝင်ချလာကအိမ်ရှိကော့ပြက်လေးပေါ်အမဲချင်းကိုတင်လိုက်တယ်။ပြီးနောက်အင်ပန်းနဲ့ထုတ်ထားတဲ့အမဲသားပိတ်တာထုတ်များတဲ့ကောင်းမေဆိုတဲ့အမဲသားထုတ်၃လေးထုတ်လောက်ထုတ်ချကဖတ်တွေဖြီးနေခိုက်အဘချိုလေးအနာရောက်လာလေတော့တယ်။ကဲပါကြီးချိုစိတ်ဓာရွေးတော့ကောင်းမေဆိုတဲ့တရုံနဲ့အသားတွေကြီးချိန်လာခဲ့တယ်။အလေးလေးအပြေးတော့အဘချိုဟာလည်းအမဲသားတွေကိုကြည့်လိုက်ပြီးတော့အကောင်ကြီးပဲမို့တထုတ်ကိုအလွဲပဲရွေးလိုက်လေတယ်။ဒါပေးကွေ။ဟုတ်ကဲ့ပါကြီး။တုံးပေးခဲ့ရအောင်မလားတော့။နေနေသိင်းကြီးညလဲမှောင်ကြီးနေပြီ။ညီလဲအမဲသားတွေနဲ့လမ်းမကောင်းဘူးကွေ။ပြန်တော့ဟုတ်ကဲ့ပါကြီး။ဒါဆိုကျုပ်ပြန်လှည့်အောင်ပဲတော့။ဒီနေ့အမဲသားရတာနောက်ကြတယ်တော့။ဆယ်ထုတ်လောက်ကြံသေးတယ်။ရွာထဲလဲပို့လိုက်အောင်ပဲပါကြီး။အေးကြည့်ပြန်တော့တမီ။ဟုတ်ပါကြီး။သိင်းကြီးဟာအနောက်ဖက်ထိန်ကိုတောင်နောက်ွယ်လာနေတော့နေမင်းကိုကြည့်ပြီးတော့ခတ်တော့တုတ်ချီတင်လီတော့ရင်အဘချိုကလည်းအမဲသားတို့ကိုအိမ်မကြီးဘေးကမိဖို့ကြောင့်နဲ့ဝင်ပြီးတော့မိဖို့ဘောကခေါင်းမှာတန်းဆွဲထားသောကြက်ခိုးစင်ပေါ်တင်ပြီးတော့ကြောက်ခဲနဲ့ဖီးခဲလိုက်လိပြီးအိမ်မကြီးစီပြန်လာလိုက်လိတယ်ရွာတဲ့မိမိအိမ်သည့်ရွာစုံပိုင်းကြတာကြောင့်တောကြောင်အိမ်လေခွေးတွေရဲ့ရံကိုကြောက်ရတာကြောင့်အသားငါးတွေကိုကြက်စင်ပေါ်တင်ကစိတ်ချစီဖို့ကြောက်ခဲဖီးခဲခြင်းမှာအဲ့ဒီနောက်အိမ်မကြီးဘောတို့လေကားလရန်ကိုအပြုတ်ကတက်လာခိုက်လေးတင်းမြောက်ရောက်သောအချိန်အော်မူးလိုက်တာအမလီခေါင်းမှာရုတ်တရက်မူးနောက်လာပြီးတော့နောက်သူလန်ကြသွားလီတော့တယ်အော်ဒုတ်ဆိုပြီးတော့လေကားချေရင်တလင်းပြင်းနဲ့ခေါင်းနဲ့ရိုက်မိကဒုတ်ခနဲ့မြည်တမ်းနဲ့အတူပါဇက်နဲ့နှက်ခေါင်းများမှသွေးတွေရှန်ကျလာကပလက်ကြီးငိမ့်သက်သွားလီတော့တယ်အဘချိုရေပါအိမ်ပဝင်းကြီးအိမ်များမှလည်းအလန်းဝေးနေသဖြင့်အဘချိုလေကားဘော်ကပြုတ်ကျသွားတာကိုဘသူမှမသိရှိလိုက်ပါဘူး။ဒါပေမဲ့ဒါကိုသိ၍စောင့်နေတော့သူတဦးတော့ရှိခဲ့လေတယ်။အဘချိုရဲ့နေအိမ်ထဲသို့ခြေလမ်းမှန်မှန်နဲ့ဝင်လာလေတဲ့တက်လက်ပိုင်းအသက်40ဝန်းကျင်ခန့်ရှိရွက်ကျန်းရေချိုကြည်ပြော်ရှုပြော်ရုံနဲ့အမျိုးသမီးတဦးလက်စကအင်းကြီးရင်းစေးလေးနဲ့ထမိန်ခြေတလုံးရောက်ထိခတ်တူတူဝစ်စင်ထားကသပင်ရှိတပတ်ရည်စရုံထုံးထားလေသည်။တနိုင်ခါအဖွေသားလိမ့်ကျန်ပြီးတော့ဈေးချင်းအောင်လေကြိုင်လာသေးလေတဲ့အဖေတင်းရင်လာသေးလားတော့တမီးလို့သူအပြိုကြီးလှထုံးဟောင်းညနေအလင်းရောင်ကွဲကာနီဆဲဆဲမှာပင်ရွာလေဈေးကပြဲအလာဟင်းချက်စာတွေကိုမိဖို့ကြောင့်နဲ့အတာထိတ်ကကြက်စင်မော်လှမ်းအကြည့်မိသည့်အသားမှထားထားသည်ကိုမတွေ့သဖြင့်တင်းရင်များအမဲသားလာပေးဖို့မိနေသည့်အထင်သဖြင့်ဖခင်ကိုမေးလိုက်ခြင်းမှာဒါပေမဲ့မိသည့်တုံ့ပြန်သားမှမလာသဖြင့်ယောဒီအဖေကတော့လေအိမ်လေများတော်နေရောလားဒေါ်လာထွန်းဟောင်းစကားတော်တော်တယောက်တည်းပြောရင်က
အိမ်မကြီးစီအလားလေကာရင်မှာသွေးစိုးနေတဲ့ဖခင်ရဲ့ဖက်နှက်တရံနဲ့သွေးစသွေးကွက်အချို့ကိုတွေ့သဖြင့်ခေါင်းနှပန်းကြီးသွားလီတော်ရီဖယားဖယားအဖေများတခုခုဖြစ်နေရောလားအဖေအဖေစိတ်ထဲထူပူသွားသဖြင့်ဖခင်ကိုအော်ခေါ်ရင်းလေကားလက်ရန်းကိုကင်ကတဒုံးဒုံးမြည်တဲ့အထိခက်ကြမ်းကြမ်းပြေးတက်လာခဲ့လိုက်လီတော်ရီလေကတဲ့ကိုနင်းမိလားမနင်းမိလားပင်မသိတော့အဖေရေရှင်းရင်ထူပါအောင်တော့ဖယားဖယားအဖေရေအဖေအိမ်တကမကြီးမှလည်းပိတ်ထားသဖြင့်ဒုံးခနဲ့မြည်အောင်တုံးဖွင့်ကအိမ်ထဲကိုအကြည့်အိမ်ရှိကမ်းမှာတော့ထူမချာနာညင်တက်လျက်အဖေအဖေတကြောကြောအော်ရင်းကအိမ်အနောက်ခန်းနဲ့အဝင်မှာတော့ကြောပီးကဖြင်းဆောင်ပါးလေးခြုံလျက်အိမ်နေလေးသည့်ဖခင်ကြီးဥချိုကိုတွေ့လိုက်ရလီတော်ဒီအဖေအဖေရေအနာတို့ပြေးသွားကလှုပ်နှိုးလိုက်လီတော့လှဲ့လာကဟမ်ဟေးတမီပြန်လာပြီလားကွယ်အဖေခေါင်းမှုလို့အိတ်နေတာကွယ်ပြန်ထူးကလာလေးမဟင်းခနဲ့တမကြီးချကလှထုံးရင်လေးကအပူလုံးကြီးကြာသွားရလီတော့ရေအဖေရေကျုပ်တော့အဖေကြောင့်အသက်တွေလည်းတိုးကုန်ပါပြီတော့ဟမ်ဘာလို့လဲကွယ်လေကားရမသွေးတွေပေးနေတဲ့အဖေရဲ့ဖက်နှက်နဲ့သွေးကွက်တွေတွေ့လို့လေတော့အဖေများတခုခုဖြစ်တာလားလို့တော့ဩဒီအနည်းမေတောကြောင်တွေတောခွေးတွေအပေါ်သာဆိုတော့တားကောင်းချီပြီးစားခဲ့ရကသွေးတွေကြံခဲ့တာနေမှာပေါ့အခုနာကတည်းတကြွကြွအတန်တွေကြားလို့မောင်းလိုက်သေးဒါပဲနေမေဩအဲ့လိုနေမေအဖေဒါနဲ့သိရင်လာသေးလားအဖေကျုပ်အိမ်အဝင်ကလေးကမေးလာတာမောတော်မေဟောအောင်မလာဘူးပဲတမီးကြီးရဲ့ပါလေအမဲသားမှားထားလို့လားကွေဟုတ်တယ်တနည်းအားတော့ကညှင်းပြီးလှမ်းဖို့ရဲ့အမဲနဲ့လေအဖေ့ဖို့ချက်ချင်တာနဲ့မှားခဲ့လိုက်တာဒီနေ့စီအသွာလမ်းမဲ့တွေ့တာနဲ့အသားကောင်းမကြမ်းမဆိုးတာနဲ့အအူးဆုံးပို့ထားဖို့အမှထားလိုက်တာကိုသိရင်မတော့လေမိပြအောင်မေ့သေးတာနေမယ်ရပါတယ်တမီးရဲ့ဒီနေ့မရလေမနဲ့ပြန်ပေါ့ဒါနဲ့တမီးဘာဟင်းစားပါတလဲကွယ်အဖေ့ဖို့အမဲသားရှိပြီဆိုပြီးတော့တမီးအရွက်တွေသာဝယ်ခဲ့တယ်အဖေရဲ့ဒီကနေ့တော့အရွက်ကြော်နဲ့ကိုက်ခရမ်းကျင်သေးလေးထောင်းလိုက်မယ်တော့ခဏနေအဖေကိုနှုံးလိုက်မယ်နော်စာပြီလားအဖေမစာသေးပါဘူးတမီးရဲ့ဒီနေ့မစာနေဘူးတမီးအဖေအိတ်လိုက်တော့မယ်နော်တမီးတယောက်ထဲစားနေတော့နော်နှိုးမနေတော့နဲ့ဟုတ်ဟုတ်အဖေလှထုံးဟာဖခင်ကိုစိတ်ပူနေမိတယ်ဖခင်ကမနက်စာနဲ့ညစာဆိုရင်မစားမဖြစ်အသေးအချာစားတတ်ပြီးဒီကနေ့မှခေါင်းမူးပြီးတော့အိတ်ချင်နေစုံနေတဲ့ဖြင့်စိတ်ပူနေမိခြင်းမှဒါဆိုစင်းနေပြီနော်အဖေဟင်ဖခင်အားလှည့်အထွတ်အမဲသားနဲ့လိုလိုသွေးညီနဲ့လိုလိုနှမ်းနေတဲ့ဖြင့်စက်သိန်းတွေဖြန်းကနေထထွားပြီးတော့ခေါင်းနှပန်းလဲကြီးသွားရလေတော့ရီဟင်ဘလို့အခြေအနေကြီးလဲနော်ငါဘာလို့စက်သိန်းတွေထနေရတာလဲဖယားဖယားဖယားတမိကအိမ်အောက်ကိုဆင်းသွားလိုက်လေတော့ရီအပြိုကြီးလှထုံသူမရဲ့နောက်ကျောဘက်မှာတော့မျက်လုံးအပြူသားနဲ့သူမကိုကြည့်နေကတရေများတများများကြပြီးစမ်းမြင်အားလက်သေးများနဲ့တကြီးကြီးကောက်ခါကြံခဲ့လေသည့်ဖခင်ကြီးဥပချူသွေးတွေကိုတကြီးကြီးကြိတ်ခါကြိတ်မနိုင်ခဲမရဖယားကသူမအားကယ်လိုက်လိပြီစားချင်နေစားချင်နေကောင်မညီဒီတခါကန်ကောင်းသွားတယ်နောက်တခါဆိုညီအသေးတွေဥတွေကိုဂျို့ချို့မြည်အောင်စားရချည်သေးရဲ့ပရေတွေကိုသိန်းကဖောက်ခနေနေအောင်အိတ်ရတဲ့ပြန်လဲအိတ်သွားလီတော့သည်ဥပချိုတမီးလို့သူလှထောင်းမှာတော့မိဖို့ကြောင့်နဲ့ကစွန်ရွက်ကြော်ကကိုင်ခဲန်းကျင်သည်အားဖောက်ပြီးတော့ကလော်သေးနဲ့ခက်ဆက်ဆက်ထောင်းကဖခင်အတွက်ဥကောက်ပြီးအားရပါရစားနေနေလိုက်တော့ရင်ဒီလိုဖခင်ကြီးကိုတိတက်ရွတီကအပြိုကြီးဘဝနဲ့လှုပ်ကျွေးနေလေတဲ့သူတော်ကောင်းမကြီးရဲ့ကုသိုလ်ကံတို့အားနတ်တို့တာရုခေါ်ကအိမ်ဆောင်နတ်ခြံဆောင်နတ်တို့ဒီလေတာရုခေါ်ကြလေတော့ရင်အဖေရဲ့တမီးရွာတဲ့ဈေးဝယ်သွားအောင်မေတော့ဘာမှမအောင်မလဲအထွေအထူးမမနေတော့ပါဘူးတမီးအမဲသားတပိတ်သားလောက်ဆွဲခဲ့ကြီးကွယ်အလိုတော်အဖေမနည်းရမှတပိတ်သားဒီနေ့လဲထပ်မာသေးတယ်တော့အဲ့ဒီအခါမျက်နာလေးညှိုးနှွမ်းသွားပြီးတော့တနာစပွဲအမှုအရာလေးနဲ့ဗာကြီးချူရေပါအေးပါလေငါသမီးရေဖေကြီးကနေ့တိုင်းအမဲသားတပိတ်သာစားနေတော့ခတ်မာပေါ့ကွယ်ဝယ်မနေသေးပါနဲ့ဖခင်အောင်မျက်နာတစ်ချက်ကလေးမှအညှိုးမခံလို့သူဖတစ်ချက်သမီးအပြိုကြီးမှခတ်ပြုံးပြုံးနဲ့အခုတလောအဖေကြီးဗာချူဟာအထူးတဆန်အမဲသားတနေ့တပိတ်သာကောင်းအောင်စားနိုင်လို့အားရကျေနပ်ရလေတဲ့ပုံမှန်ဆိုအစားနေလာသဖြင့်အမဲသားတပိတ်သားဆိုနှစ်ပတ်သုံးပတ်ခန့်အထိမြင်ထား၍အချောက်ခံကဖုတ်ကျွေးရလေတဲ့အခုများနေတော့အဖေကြီးစားကောင်းနေချက်
အမဲသားတပိတ်သားကိုနှစ်အိုးချက်ခါမနဲ့50သားကုန်အောင်စားပြီးတော့ညနေ50သားချက်ကိုခဏကလေးပင်အာရပါရရှိလာသဖြင့်ကြိတ်ဝမ်းသာနေတာမို့မညုံညင်မိပါကဲဒီအဖေကတော့ဝယ်လာပေးပါမယ်နော်ဖေကြီးကခဏခဏအမဲသားကြီးစားနေတော့ရိုးနေမလားလို့အသားငါလေးပြောင်းဝယ်မလားစဉ်းစားမိလို့ပါတခြားအသားကတွင်းမတွေးလာဘူးအမဲသားတော်ဝယ်ခဲ့တမီးရဲ့ကျန်တော့ဘာမှကိုမလို့တာဟုတ်ဟုတ်ပါပြီအဖေညနေတကောက်အချိန်ကိုပါခက်မယင်မင်းတို့ရဲ့ကြက်ချန်ထဲမှာကြက်အော်တန်တတန်ကြားလိုက်ချိန်ကိုပါခက်ဟာနေအလုတ်ပင်မလာလို့မနိုးတန်းအိတ်နေတော့လေမယင်မင်းဟောင်းဇိုးကနေစကနေထလိုက်ခေါတော်ကိုပါခက်ထထထပါဆိုတော့လုံနှိုးပြမရတဲ့အစုံလမောင်းကိုစိတ်ဆွဲလိုက်လေမှာဤအဖြစ်လာလေတယ်ဘာတော့ကွာဘာတော့နောက်မှထကြက်ချန်နေစင်းကြည့်အောင်တော့တခိုးများကတ်တလားပဲကြက်တွေအော်နေတယ်တော့ဟာကြောင်ဝင်နာနေမှာပေါ့မဟုတ်ပါဘူးဆိုနားထောင်နားထောင်လင်မယားနှစ်ယောက်အတာကလေးတိတ်၍နားထောင်နေချင်းပိညက်ပိညက်နဲ့ကြက်လဲပင်ညက်တန်ကြားလိုက်ရတော့ဘဲကောင်တော့ကွာဘာခတ်တဲ့ဟိဘဲကောင်ခွဲမသားတွေငါ့ချန်နေကြက်လာခိုးတာလေအကောင်အထည်ဘာမှမသိရသေးခင်အတန်ကိုအရင်လွတ်ခါဟန့်ပြီးတော့ပစိုးတိုးတိုးဝိတ်ဓမီနဲ့လောက်လေးကွာကိုကင်ကစင်းချသွားလီတော့တယ်နေဟောကိုပါခတ်ကြုတ်ရောလိုက်မယ်လင်မယားနှစ်ယောက်လောင်ယောင်အောက်ခက်ရေးရေးမှကြက်ချံဘက်ဥတီပြီးတော့ခတ်တုတ်တုတ်ပြေးကြည့်လိုက်ကြရီကြက်ချံနဲ့အတာဝင်ကြည့်ချိန်မှောင်မှောင်မဲမဲတဲ့လူရိတ်တစ်ခုကိုပါခတ်တခိုးတခိုးမယင်မင်းဟာယောက်ျားလောက်သူကိုရှေ့ပို့လျက်တခိုးတခိုးဆိုပြီးတော့အတန်ပြုတ်လိုက်တယ်တဲလဲတက်တိခဲပါပြီပဲဟိတ်ကောင်မင်းဘသူလဲမလှုပ်နဲ့ရက်နေစမ်းတမီးနဲ့ထိုမဲမဲအရိတ်အားထိုးကြည့်လိုက်တော့နောက်ကြောပြီးရက်နေရင်ကလက်တစ်ဖက်တစ်ချက်စီကြက်တကောင်စီကင်ထားလေတဲ့ပစိုးအကွက်ကျဲနက်ပြာရောင်နဲ့အင်းကြီးအဖြူဖလန်းနဲ့ဝတ်ထားလေတဲ့ခေါင်းမွေးဖြူဖြူနဲ့အနှီးကြက်တခုဒီဘက်လေစံဟိတ်ကောင်ဒီဘက်လေစံလောက်လေးကွားနဲ့ချိန်ရီကဓမ္မီအားဇနီးမယားနဲ့ထိုးခိုင်းကကြည့်နေလိုက်တဲ့အချိန်အော်အမလေးတော်မယင်မီဟာဓမ္မီလှွတ်ချကမိလဲသွားလေတော့တယ်ကိုပါခက်ကြီးကလည်းသိစံကွာပိစံပဇက်ကလေးပြောလက်ကလေးလှုပ်လေးကွာနဲ့တဖောင်ဖောင်ထိုအရာကြီးကိုစော်နေလေတော့တယ်အလွန်ကြောက်လန့်နေတော့လေဒီအရာကြီးကမိမိအိမ်ထဲမှာမို့လားဟာဟာပြန်နေဟာပြန်နေဟာလောက်လေးချက်အားထိသွားလေသည်အဲ့ဒီအကောင်ကြီးဟာပဇက်ကအစွဲတွေကိုထုတ်ပြရင်းနဲ့ရှာကြီးတဒေါင်းလောက်ကြကမျက်လုံးကြီးအပြူသားနဲ့အထက်ခေါင်းအားဖောက်ခါခုံထွက်ပြေးသွားလေတော့သည်ကိုမြေပြင်ပေါ်အကောင်ကြီးဘက်ထိုးကကြာနေလေတဲ့ဓမ္မီရဲ့အလင်းရောင်နဲ့ကောင်းကောင်းကြီးမြင်လိုက်ရလေတော့ရင်ဖျားဖျားဘာကြီးလေမိမမိမလောက်ကြပါအောင်များလောက်ကြပါအောင်ဘေးပဝင်းကျင်အိမ်တွေရလေနိုးလာကြပြီမို့ဓမ္မီကိုစီနဲ့ပြေးလာလေတော့ရင်ဖြိုးကိုပါခက်ဘာဖြစ်တာလဲဗျဝင်လာမင်းနော်အိမ်နဲ့အယောက်ကြက်ချက်ခေါမိုးကြီးပွေ့နေကကိုပါခက်ဟာမိရင်မင်းအောင်ပွေ့လျက်သားတွေ့လိုက်ရလေတော့ရင်ထိုနေရာစာအိမ်တိုင်းစီကြက်တွေပျောက်ပျောက်နေသည်မှာရွာရှိကြက်ကုန်တလောက်နောက်ခွေးကြောင်များပင်မနေရတော့နောက်ဆုံးနွားများပါဥကလီစာတွေမရှိသွေးဆုပ်လျက်တိတ်ဆုံးနေတာတွေ့ရလို့အဖြေရှားရခက်နေတဲ့ပုံစံတစ်ခုနေဘာကိုကြောက်ရမှန်းမသိဘာမှမသိစွကြီးသာကြောက်နေရလေတော့ရင်ညအိတ်ချိန်မှာတော့လှထုံးအားထုံးစံအတိုင်းအိမ်အရှိခံဖျားစင်မှာတောက်တော်ရီကက်ဖျားစီမီပူဇော်နေတယ်ကြံတဲ့ရက်တွေကဥပချိုဟာလှထုံးဖျားတရားလှုပ်ချိန်အိမ်အပြင်ထွက်ထွက်သွားတတ်တော်လေဒီနေ့မှအိမ်ပေါ်မှာရှိနေလေတဲ့အနောက်ခန်းထဲမှာဥပချိုဟာငောက်ကနေထထိုင်ကအိမ်အရှိခံဘက်ကြောပေးရအနေအထားအနေခေါင်းကြီးကလဲသွားကအိမ်အရှိခံဘက်မျက်နှာမူမိချိန်အမင်းရောင်အရေးတခုကခန္ဓာကိုယ်တွေကထွက်သွားကခန္ဓာကိုယ်ကြီးဟာအိမ်ရပေါ့ခေါင်းပြောင်းပြန်ဖြစ်လျက်ဖုန်ခနဲ့လဲကျသွားလေတော့ရင်အနောက်ခန်းထရန်တို့အားဖောက်ထွင်းထွက်လာလေတော့အရေးကြီးဟာပဇက်ကြီးပြေကတွားချော်များနဲ့ကြောက်မက်ဖွယ်ပုံတရံနဲ့အိမ်အရှိခံနဲ့ဖျားစင်းရှိတရားထိုင်နေလေတော့လှထုံးစီတို့အရှိန်နဲ့ပြေးသွားလိုက်ချိန်ဘယ်မှမသိပေါ်လာလေတော့ကျိန်နံတစ်ခုကအကောင်ကြီးရဲ့ဥကောင်တက်တဲ့သူ့ကြာသွားလေတော့ရီအော်အကောင်ကြီးကငေးသံပါအောင်អော်ပြီးတော့နောက်ပြန်လွင့်လျက်ဥပချိုရဲ့ခန္ဓာကိုယ်တွေပြန်ဝင်သွားလေတော့ရီဥပချိုလည်းငောက်ကနေထထိုင်ကခေါင်းနောက်ပြန်ကြည့်နေကြိတ်မနိုင်ခဲမရတောက်တခတ်ခတ်လောက်ခါဒေါသထွက်နေလေတော့ရီအိမ်ဆောင်နဲ့ကို့နေရာကောမနေဘူးနေနေအောင်ပေါ့
Now that you know, not the young honey can't top yummy. Gong ma, gong ma. Dink and gong need it. A tante say we see you call. Gongzi ma, piante dobby. Aya what, pian lay ni lily roaring. Can I a la tongue ha? They are tie a bee. A meowing ya dabble. They are on ya just so needy ma. Ah, ah. And now can him a angle take her. All ye ni Laton de Asasu, ye dabble, a meow winny inga, a dina zala yalidi, and now can him at all, lay bang out to any lady, Uba to yeva. Ah, Emily, booty, booty, hey, gong ma, doza, Tommy, you need all. Eh, and now can him a, hint to a laddie at the Uzaga, Laton ham ye dabwani inga, lente doya lidori, can out piazza, you need all, pure lying, a pee, papi dali, a pee, nay. A call you need out, shall I do gama? Ganari ni lare. Name a yay, a nigo lag and tamano. A lodo. La doma, a domi and otoya lidori. A peter kama. Mimi a dilo jin di sagario masubuge. Mimi mabione. Dabatu rigo dal. Dilo masubuge the pee. Batamazo, one e doli dori. A pee. No, pioya lady. Naba malule. A pee. Dami piazza, you need ali, a pee. E. Eddie, you need out, Shakai Nira. Ninaga need the la gomazo. Just so you like. Play dwami. No bagong money the lay. Oh, so be all. Dunning will taste on like tea. Ain Harley don't call doya lidori. Amelie. Paya, paya. La doha a tea and ego jay sammy the yamo. But tamazo. Mimi the udi hudo can't at that down. Let tea me gar. Payago, let out tea lay yet. Paya dami lay lidori. Ah, boode, boode. One old dandine, Taka, all I piali rodi ubatu. At the hamoe at dane, long long tui piga, bientan long la de pee, be a non nitin ribi, ja doa tabido, a lin a gozi gai ri, be la dali rori. Pure abato, abato, la toye, la ton, papitara le goe, pure dido, dido dandai, gabound door, gaza bound door. Tell me a pin bet me on the tentane. Lou or than with Daya Lima, Latonha Ada Doga, Piancin Shigani, Sogane second a tap ye leading, Mabilo Lemia, ain't a no canema, shaken a tolali do parking zigo, Dula Yali Billy, do ye no maro? Shadi the download Daga, Nyaloni let us sell out Tobido, Tom Yari Dati Rene, out ye seni do, Latongo Lanko Laga, Langu, Swella Lidori. Ah, Amelito Latonali, Ali and Yamet Dishonga. Ain't auto, like a ritual, Joe Quagga, Jason Dolly Dory. La Tongye, get up out at that jagrega. Tell on a pila tari. Luling a tow yaha. La Tongo a yan demi. See to weep at Tari Dory. Lu, Papi Dale, La Tongye. Not the me ye. Ye don't say, give out. La Tonga, a little tail any honey, no yo ni beetle. Shall jada don't li yaha. A motto, Nyalong shall do a be. Don't we go? Benchi, tame it like Dali Dori. They saw Amo the Ritahi. Amo ma palemati, shaken a treaty. Gay, the meaty pure. A yido shidi. Uba tour. The me. Papi la rale, quay. A pee toko tamalo door. So at that loopy pee lagayade. He? Uba tour, a palo pie darling, Anamaye. A pele, the cuckoo pookanid and a dure. Tama payasa, you done it at the Nazirine, or be your taro rabe. Canoni tamalo lo done it. Tama at the loopy or pila yare. Did they live a lolade door? Tama lance with Hale, tell the adi door. A cool, abato, a mamala amadi. How did you do? Kunagadi me, ain't a poor mabe. Mangone madi, later. La, daya om ya. Lunga bibi. That was what licking it up, ye do lady, too do. Here, so ya matane qua, the detail. Yoyen so ye, at that a more dala get a day. Ain't a shaken or machibu, and now can't win the ya all. Leo da at that day, don't worry, going out window at a day morrow. Eh? About two? Lully. About give all. Laton's a gown, my own name. A gama, Linda, you be all. About two gown in it, the bomber do rane. Damalo lonely day. Lully do larane. About gong jay quibi. Do be seen dora. Ah, Lily. Low ya de the me. Uba to a gama, do you see Johnny Rago? Lenny at the pita yinga.
တနားစပွဲအကူအညီမဲ့နေဟန်တုံတုံရင်ရင်နဲ့ပြောပြရှာရဲဒါဆိုဒေါ်ရီကိုလှထုံးအယူးလုံနေပြီးတော့ဆင်းရအောင်အဘအောက်ရောက်မှဒီအယုံမနဲ့ရှင်းရအောင်အားလုံးဒုတ်တွေဓာတွေကိုဘေးချပြီးတော့အဘလှုပ်သူအားမောင်ပူတူကအရင်ပြေးထူတဲ့အချိန်အင်းအားချင်းနဲ့စွာလိုက်ပါလာလေတော့တယ်အားလုံးအိမ်အနောက်ခန်းထဲမှထွက်လာကြခြင်းကိုချိန်တီးရဲ့မျက်လုံးကအိမ်ရဘေးစီတို့ညပြလာတဲ့ကြက်မွေးတွေပါလားဟင်အကြည့်ရသူ့ဘေးကပူတူပွေထူထားသောအဘချိုစီတို့အဘချိုဟာရုတ်တရက်သွားများရှည်ထွက်လာတဲ့ယောင်ဟဲ့အောင်ချိုတူတတိထားအဘချိုဟာလူမဟုတ်ဘူးအပြောရင်ဆိုရင်ဒုတ်ပြေးကောက်လိုက်လေသည်ချိန်သည်အချိန်ခဏလေးအတွင်းအဖြစ်အပျက်ကမယုံနိုင်စေရောင်ချိုတူဟာလဲပင်သွေးများယိုစီးကြပြီးတော့လဲပင်အာကင်ထားရင်ကြောက်နေသလိုကြံသူများမှလည်းကြောက်ကြည့်နေကြခြင်းချိန်သည်ရဲ့ဒုတ်ကအဘချိုတက်ဖြစ်လေအကောင်ကြီးရဲ့လေမျိုးစီတို့ဝီဝှက်ဆိုပြီးတော့တို့တော့တော့ရိုက်ချက်သည်အကောင်ကြီးအတော့အလွန်နှေးကွေးနေတဲ့ယောင်ခေါမိုးကိုဖောက်ထွက်လျက်ခုံဆွခုံဆထိန်ကိုတောင်ဘက်သို့ဝင်ရောက်ပျောက်ကွယ်သွားလေတော့တယ်ကဲကဲကဲဖလက်ဖလက်ဖလက်ဆိုတဲ့ထန်းတပင်ရွာလေးရဲ့လာပညာတကောင်၁၇နှစ်နားလောက်မှရွာလေပိုင်းတွန်တေးချောင်စီကထပြီးတော့အော်မြည်သွားလေတော့ညငှက်ဆိုးတကောင်ရဲ့ထိုးသံတောင်မှခက်တန်တွေတွန်တေးချောင်ကမောင်ဆန်းဝင်းမတ်အေးမိအိမ်မောသာဝဲပြန်နေလေသည်မှာထိတ်လန့်စရာပါတကတရွာလုံးည9နာရီဆိုရင်မိများမှိတ်ပိတ်ခါအိတ်ဆက်ကြလေသဖြင့်တရွာလုံးမှောင်မိုက်နေကအကြတံပင်ကြားနိုင်လောက်သည့်အနေအထားမှာရှိနေလေခြင်းအဲ့ဒီအချိန်ထထိုးလိုက်တဲ့ငှက်ဆိုးထိုးသံဟာဘေးအိမ်ပတ်ဝန်းကျင်တွေပင်လန်တိုးလာရသည့်အထိဖြစ်နေလေတယ်ဟင်ဒါဘာသာလဲကိုစိန်တောင်ငှက်ဆိုးထိုးနေတာထင်နေဆောင်ဝင်းတို့အိမ်နားလောက်စီရပဲဟာအမလီတော်ဒါလို့စိုးစိုးဝါးဝါထိုးတာကြုတ်တော်မကြဘူးပေါ့လန့်လာထိတ်လာပါရဲ့အေးနားထောင်နားထောင်ထူးတော်ထူးနေပြီကာယကံရှင်တွေဖြစ်ကြတဲ့မောင်ဆန်းဝင်းမအေးမီတို့ဆိုရင်ပြောမနေပါနဲ့တော့အကုအကုအိမ်ခေါမှာငှက်ဆိုးထိုးနေတယ်တော့ဟီးဘလို့ဖြစ်တာလဲဘဲမမခွာပဲတို့အိမ်ခေါမှာပဲဝဲနေတာဖေကြီးဖေသမီးကြောက်တယ်ဟီးသူတို့နှစ်ယောက်ကြားအိတ်ဆက်နေတဲ့ငါးနှစ်အရွယ်တမီးလေးကြာအေးဟာလန့်၍ငိုလီတော့တယ်။နေနေအကုန်မောင်းလိုက်မယ်ခဏ။တမီးဖေးမောင်းထုတ်လိုက်မယ်တိလား။တိတ်တိတ်မငိုနဲ့တော့။မောင်ဆန်းဝင်းဟာအိယာဘေးညာရင်းညာတာအတွက်အရန်တင်းချထားတဲ့မီးအိမ်ကိုကင်ကထဖို့ကြံကားရှိသေး။ရွာလေလန်းအတိုင်းဆွဲဆွဲငင်ငင်ဥလာကနေတဲ့ခွေးဟူတန်တို့ကိုကြားလိုက်ရလေတဲ့ဖြင့်ပြန်ထိုင်မိလိုက်ခါစက်သိန်းများပင်ထကုန်လေတော့တယ်။ဇနီးတေဟာလည်းကျုပ်စိတ်အားအသာဖြောက်ခါတမီးကိုဖတ်ထားသလိုမောင်ဆန်းဝင်းဟာလည်းမိရင်အလင်းအားပြန်မိတ်ခါအတန်တိတ်နားဆွင့်နေမိလေတယ်။ခွေးဥတန်းတွေဟာမိမိတို့အိမ်ရှိအရောက်ဆက်မသွားတော့ပဲမိမိအိမ်ကိုသာလှည့်ပတ်ဦးနေလေတော့တယ်။ဟင်။တခုခုတော့ထူးနေပြီ။စိတ်နိုင်ရေရွတ်လိုက်ရင်အဲ့ရအောင်အမဲထားအိတ်တက်တဲ့ငှက်ကြီးတောင်ဓာအားနောက်ပြန်ဆန်း၍ဆွဲထုတ်လိုက်လေတော့တယ်။လူတယောက်ရဲ့စတ္ထမအာယုံအရာအကြီးကျုံတော့မယ်ဆိုရင်အာယုံကခံစားမိတတ်တယ်မို့လားခဏပင်မကြာခြံပတ်လေကခွေးဟူတန်ဒီကောအိမ်ခေါင်ကငှက်ဆိုးထိုးတန်ကောမိဟိုရေးနဲ့ညှိလိုက်ပြီးတကယ်တော့တိတ်ဆိတ်သွားပြန်လေတယ်ဇန်းဝင်းရေဝေးဇန်းဝင်းပြန်လဲတိတ်ဆိတ်သွားတဲ့အခြေအနေတစ်ခုအားဖြိုခွင်းလိုက်လေတယ်အိမ်ခြံဝန်းအပြင်ဘက်စီကမိမိနာမည်ကိုအော်ခေါ်တန်ကြားလိုက်ရလေတယ်ဇန်းဝင်းဟာပြန်ထူဖို့ပါဇက်ပြင်လိုက်ချင်းဇနီးလို့သူဟာပြပြတလဲဇန်းဝင်းလက်အားလှမ်းကုပ်လိုက်လေတယ်မထူးနဲ့မထူးနဲ့ကိုစန်းဝင်းညာကြီးညတော့ဘာမှမသိညာမှမသိခဏနားထောင်အောင်လေတန်လေးနဲ့အနာကပ်ပြောပြရှာတဲ့အေးမီရဲ့စကားကြောင့်စန်းဝင်းလည်းခေါင်းပြန်ညှိပြကနားကိုထပ်မံစွန့်နေလိုက်တယ်။ဟေးစန်းဝင်းရလူမရှိကြဘူးလားကွာစန်းဝင်းစန်းဝင်းစိတ်မရှိတော့တဲ့လေတန်နဲ့အော်ခေါ်တန်အားထက်ခါထက်ခါကြားနေပြီမဲသစိမ်းအတန်ဖြစ်နေတဲ့ဖြင့်လေမယားနှစ်ယောက်သာပေတီ၍ညင်နေလိုက်တယ်ခဏအကြာထမှန်၍ကြားလိုက်ရပြန်လေသည့်အတန်တတန်ခုနာကအတန်မဟုတ်တော့ပဲမိမကြီးတအူးရဲ့အတန်ဖြစ်လေတဲ့။တားရီတားလီအမေကိုကယ်ပါအောင်တားရီအမေကိုကယ်ပါအောင်ဟင်ဟင်အမေအတန်အမေဘာဖြစ်လာတာလဲမသိဘူးအမေလာအမေလာပြီလာပြီဆောင်းဝင်းဟာပြန်လေထူရင်ပြပြတလေထသွားချင်းအီမီဟာလှန့်လန့်ဆွဲ၍တားလိုက်တော့လေဆောင်းဝင်းလက်အာမမိလိုက်ကိုဆောင်းဝင်းကိုဆောင်းဝင်းအတန်အုပ်၍ရှဲရှဲနဲ့ခတ်တူတူခော့တော်လေ
มีเงินจะกันนี่ตอนสามวันฮะเอ็งจะก้าวไปวิ่งเส้นตัวลีบีเอมี่ฮาเลยเจ้าเล่นนี่ตะพิ้งไล่มาตัวเป็นน้าส่วนนี่ไล่ไม่ได้อเมลี่อเมลี่ไปเลยอ๋ออ๋อเอ็งเชื่อสิฮะไทยแลนด์จะเอาเหตุนั้นตอนนี้เขาเทตันนี่สูญยันตัวลีดอเลยฮึกูสามวันกูสามวันไปพี่ด่าเลยแต่มีขนาดนี้แกอเมลี่เอ็งเชื่อขนาดเส้นจีเมย์เอมี่ฮามีเอ็งก็เก่าค่ะเอ็งเอาเสียงอ่ะมีเอ็งก็พูดไล่ใจ เอ็งเชื่อเว้นเจนจะคุยอามาดูดูลุ้นเสียงตัวลีดอเลยกูสามวิอ๋อกูสามวิเอ็มี่เออดันฮะตอนเดี๋ยวจังจะคุยแล้วยันทว่าตัวลีดอเลยอีอ๋อดันใจดอเอ็มี่แต่มาเฮาละลาลาเจ้าจ้าตัวจี้อ๋อเอ๋ลาลาลากูทำไว้ตอนนู้นลีดูเปล่าเลยเปล่าเส้นเส้นเองเอ็มอาจีก็เส้นอ่ะแชมเปี้ยนอ่ะทว่าเป็นอ่ะตีไหนเนี่ยโจมีบีรอตีนี่อ่ะแต่จ้าไรล่ะเฮ เอ็มี่รู้ประกาศเทนเน่ตัวยาเอาไม่ยาเอ๊ะไม่มาเองอันนี้ลาเกะเฮ่ห้องนี้บีฮะพาพี่จ้าราบาลีห้องกูทั้งช่วงนี้จังจะคุยแล้วมีเอ็งหนุ่ยเล่นหลังจ้าราบีรอเจ้าอยู่ไหนเลยเอ็มี่เอ็งอบยี่หลังจ้าลีรอเลยเธอมาเธอมาแต่ยาเราสูญยังกงลีรอเลยอเมลี่เราจะมาเอาดอจะมาเอาเจ้าตั้งในโลบาดอ เอเชตเลนเดียมาโรงาจีรองจีอุกันบีโรปลาจีเลจ้าตัวลีโรเลยชาวเวนสูเดไม่มีเอเคมอพี่ตัวเชียงบาจีป่วยนี่ตลอดไปเที่ยวอุริฮาเลอพยามาเจรลองจีจานี่เลยจะพักกับยันเชียงใส่เนียมาโรกองกองจีเจนี่เลยต้องเอียดตะคุและเทมาตะคุคุกันท่าตะยาตุยรุ่ยและตะชาช่วยจ้ากาไม่มีมาตัวจะเท่าเท่าจานี่เลยดิเอียจีอ่ะยันลงยี่ปิวทวันนี่บีโรยันสั่งงามาป๋า ชาจีจะดาวน์โหลดจานี่ยังอ่ะช่วงทรายเชจานี่เดมันยี่มันยาตัวมีอันนี้ชีพยานี่เลยดีมาลืมมาเข้าด่ารออติอีจังชีนี่ยังอ่ะแล้วเที่ยวตัวมีอ่ะช่วยนี่ตัวอัดตรงจีอ่ะตะไคร้นักไก่เนี่ยกองอังซาเปียนี่ลีรอรีกูสามวันเนี่ยนั่งลงมามาเข้าป่าลีจ้าอ๋อเอมี่ฮะอัดตังกองอ๋อเฮค่ะนี่อามาเป็นเมเลจ้าตัวลีรอรีอากงจีมาแล้วเที่ยวตัวจะเสียใจนี่เดอัดตรงอังซาปีรอกองเนี่ยค่ะ เลจ้าตัวเรเอมี่สีโตแต่ยุ่ยยุ่ยโตกันลานี่เปล่าเนี่ยชัวร์ตามยาเอมี่รู้ไว้สิยาวเชยปลาเลจ้าหนีเดเอมี่รู้เลมียาเนี่ยกองกองจีเจนี่ลีโตพามันมาตีเดอากงนี่จะกองอ่ะมีอยู่จะเทนเทนจ้าอาเชนอะไรจุลัยยาลีโรเร่ชัวร์ตาดุยอัตันจ้าอากงจีอาเอมี่น่ากันลายมาน้าเปลี่ยนโซยคงสวะคงสวะโลกค่ะเทงูตังแบบจีตัวลีโรเร่แต่ข้าคงไล่ได้ลูกต้องยาแข็งมีอยู่แต่ตัวปีโร อาจารย์วิวิตุเจ้าอยู่ตอนตะพิ้งเชคเน่เชคเน่อเมลี่ชดูใกล้ตะเคเรอเกาหนีมาเฮาละเฮาเดเฮาเดไล่เฮไล่ฮะที่กองจีลูดาวบ้านซานีบีมีมาพี่แม่เฮไล่ฮะชัวร์ตัวชัวร์ตาลุยฮาเลยยาดันไปวิไล่จารีรอเลยดาบีแม่เกาหนีฮะอาซาอันนาเป็นมาจุยเบี้ยเจ้าเชมาลำเจ้าตัวลีรอเลยเอรินยากาซาวิฮะนั่งลงอภาวคันยากาอูริทรอยวิตีสงเกตเลย เอมี่ฮาเลยจุดตะลุจังตะลุพี่ตัวตะพิ้งแล้วก็หนูน่าอุตายแต่มีพี่ตัวจ้าอีลีอาสามวิ่งมีเก็บพี่ตัวก็คอยอยู่สองสาวทายาลีรอเลยที่รู้เนี่ยท่านจะเป็นยาจีฮะเอริอากงจีเล็กเช่าชัวพี่จีตะคุปมาแต่ยาวปีแต่ยาวตีนีปีรออาตัวบ่าวเปลี่ยนยาเนี่ยสีนีลีรอเลยปลุกไปจูจ้าปีพันตอนยาเลยเงยงูสีโตปีรอพันยาตะลุโมใส่แต่จ้าเล็กเช่ากงลีรอเลยตะคุทูจ้าตีมาอากงจีอาเปิดตัวอากามา มิมิตบอกอาจารย์เอเชียเวเนโกเวลาอยู่ท้องสามสิเอเชียเยสิโกเลซาพยายามปีรอเอเชียกูรันชนะกับกูพูดไปมาเวียเอาตะเพียสาตาลีเดงตาจังยาชิมิดาสุริฮะเลซาพยายามลายเดียวเนี่ยเดียวอันนี้ตีท่าแต่ที่เป็นนี่บุตรแต่เมนท้าใจยาลีเดอันนี้รู้แต่เมนท้าใจเดจ้ากันไปตัวเอสักเว้ยมีปีรอตัวเอสามพี่ตัวเรือบางเลยมันเนรอแต่เรียนจ้าจ้าเรอัตลันเอาลันเสียรีลายเอาเนียนจ้าตัวเล ปลุมามันในพี่ก้าพี่ยังพี่ยาดีจีด้าน้าสงสัยจะอยากพี่ยาดีก้าที่ยังก้าพ่อไปยังไม่เห็นแต่ยาลงพี่ยามาจะอยู่ท้องสันสิเดตัวเชื่อมัวรอตัวนั้นไม่เอาไปตีมายาเลยไหมอาการสงอ่ะที่ว่าก้ามันนี่อาจจะบุพี่ยังพี่จะไปรอเห็นงั้นเราพี่ไปสุดที่เสียตรงมันไหนพี่ยังพี่ใครหนีมาเราจะตายไปเปรียบกับมันเลยทุนในเรื่องจริงน้องเล็กกูสิเนี่ยจะตีมีกูส่งข้ากงจารีรอรีลาลาสิงที่
Nima songi, a bee things ya on he. Kodaki, Jolie. Go zati me go, mason doce mudo. Better nigh mamale qua. Nale pe quatse mamale. Dabi me time be do. They may ya do salmon in Imuga. Kodaki no me dasu dile. A top a boris, you lo yatamia. Yes, he go nale bo dinga. Me dasu mia tin be do. Ain't ego, pier qua gonzali day. Dilo day. Swap ye pila tare. Nale ranzi ha. Swale lang at the same. Swabian tala tali dore. Eddie a kite. Lagao nolle danti ah. Tame my shavy dale lady luda oo. At that up ye. Nase a satan. At that cowing wing, yellow meapan kagong gone. Shall don't ton tali day. Shoggy away a sa at her owne. Shoggy young loy a day would see bido. She's own nolle boga. Tender be you all. Swather tea putting ah. A talancia pia melu come ammy day. Nolle go shall I bido. Do not ga yada rigo. Laka sapia bido. Samadabu dalito, lay danzi ma, swabina a yaw, shut down twata lidori. The tia sevi, lunge bago lega. Tia luli, the yuada tinny, pa a tawne, lay da the lake way. Hoke, the yuada babia, tia no niduga, nor let the theatre dance in emo, a santa pietane, meti malu dala yaraba. The theatre dance so, do turn up in yuazi, poke on the gongye, nay said that piamugo macanilo, piang pi tamaluba. เจ้าก็ท่านน่ะเป็นยวาตะจีพาเฉยมองพอเราพอตะกองก็ตะยวาลงโหดอกขาปีไหนอ๋องที่สวนตะลาเปียวเจ้าก็อัธลันเสียตะหยอกบากูญีลุย่าหยังกูญีเก้บ่าเมอะจ้องส่งโหชิ้นเปียบ่าอ๋อเหมียวอะลูอัธลันเสียลาเปียกูญีลุย่าหยังกูญีบ่าเปียวสะลั้นก็ชีลุเสียเท่ลาบ่าเสียลีเยอะติยะชาเปียวเปียบ่าเมหึชีอ่ะจั่วบ่าเก้ยวาตะรี่คณะน้าเมเฮยวาตุยวาตะรี่หาเลอะชู่อะชู่ ตะจีเนี่ยตะเซ็งโนนาอ่องเคกะลาจาลีดอริอะเพกะดีโลเปียอะซาฉีปี้ดอเพ็ดตะเมียอะจองอะซงอาอุบะไฉ่เลอะทะลั้นเสียงสู่ตูโกเสยยะแท้เพกะอะเตอะชาเปียวปะไลลีดอริจวาตูจวาตาริยาเลอะทะลั้นเสียงสู่ทะพิ่นฮอดดอชิมะฮอดดอชิญ่อลิ้นเจยองจีลิต้านลายาลีดอริอ๋อดาโซพ่อเปียนบ่ดีโลลุบปะขะมะรุตะยวาลงดีญะดีมาเวสะคั้นชะไลปะดีกองจี ขะมะรุโกโดกะมะเป้ไหนอ๋อกุญญีเมเปียงโอเคบาเสียลีจ้าวตู่กุญญีบ่าอ๋อเหมียวตะจี้ลุ้ตู่ฮาอาโกตะจี้ดูท่อกะชิมะโคยงตะเมอะกูอัญญีต้องชาลีเดยวาตารี่กะรอวันตาเมยยีเนละอ่อเลรี่ฉีท้าจาลีเดยโอ้ดีโลมะลุ้จาบาเนจ้าวอะเตยะชากุญญีมาบานีเมอะไตตะตองตะตานีจาบาฮอบีล่ะดาเนยวาตู่ยวาตาเดตะติก้องตู่เลี่ยวหลอกช้าไหนมะล่ะเปียงชวาเดตะคุกคุชูค้านเจนลุ ဟုတ်ကဲ့ကျွန်တော်တို့ရှိပါတယ်အားလုံးတေလူတွေပဲမဟုတ်တတိရှိပြီးသားပါဆရာလေးဟုတ်ကဲ့ဆရာလေးယောက်ျားအတော်များများနဲ့အမျိုးသမီးတွေပါထလာကြလီတော့တယ်ဟိုးယောက်ျားလေးလေးယောက်လောက်ပါပဲတိန်ထေထွန်းနိုင်ရဲကြီးမြတ်ထွန်းမင်းတို့လေးယောက်လောက်ကတကြီးလောက်သူကနာမည်တက်၍လူလေးယောက်ရွှေပေးလိုက်မှအဆင်ပြေသွားလီတော့တယ်ဆရာလေးကျွန်တော်တို့ရွာထဲပါသွားอยู่ရမလဲဗျအခေါင်ရှင်ဗျာ เสียเลียอะคองโลโซทะพิ่นอั้นออไทยแลนต๊อจาลีดอเรยัวเรอะคองอะเตตะลงชีนีเดมอหลาชีบาเรเสียเลียจนอตะลงโปโลท้าดาชีนีบาเรอะคองเยตะมาต้องไทกะอะเหลนอะเมียนเมถอกขันไลดออะคองอะโปโลท้าดาโอติหนีเดอะทะลั้นเสียเยเปญญาโกชีจูก่งจาลีดอเรอะลูดีเสียเลียดอหยาตะคาเบมะหยอกพูเวงารุตองมะติเตเดกฤษะรี่ติหนีเดถะละบาลาเอฮอกปะ เสียเลียเสยอิริอคองโกตั้วเตไปไหนมะล่ะโอเคจนเราตั้วไล่ป่ะมั้ยก้าวมาบีดีอินลีฤดูก็บะเสร็จแท้งงตั้วจ้าบ่ายัวเด้มายัวเป็ดอมีตื่นตั้วบีหมูยัวซ้องนัดฤณีเย่เปลี่ยนกงจ้าบีมะก้าวเนี่ยอคองนี่เว้จี้ซูณีจ้าเลยมั้ยบะโลอฉีอณีเว้ยอกๆมาจอกป่ะเนดีอินก็ตีนโนก็กากวยบาเลยมั้ยอัธลั้นเสียหาล้วยไอ้แท้อ่ะอินลีชุถุกขังบะเสร็จแท้งงเสียปี้รอยัวเด้หล่อไล่ฤดอริ เอดีนอพยาศิกขูงอมาตีลาแค้นอยู่ปี้รอตะระณกงตินีลีดอรีญ่าหม่องยีเยเตยอเสยัดเปียมารอลูอะเมียวายอ๋องไทนี่จาปี้รอลูตวาลั้นลีตาชวาบัดอูตีหฤฉั่นท้าลีเดชวาตุ๊ตตันเด้มาเลจีนตะคูโกอะยันเต็นนั่นน่ะตุไคท้าลีเดจีนเบมารออะพ้องอะยันเต็นเบ้ชากาตันจอนตะยวยนี่อะเซ็นเต็นอะนี่อะทาคณะอะจาอะทะลั้นเสียมาชวาบัดโกลั่นโยทูกา ကားထားတဲ့ဘုတ်ကိုအသာရှော့ဖက်နေလိုက်တယ်။ရွာကိုဒုက္ခပေးနေတဲ့ဖုတ်ရစာငါရှေဟောမနေ့အမြန်လာစမ်းဟဲ့
ထိုင်နေရင်ကရွာဘက်လှေကဆရာကျမ်းမြင့်အားပုတ်လိုက်တော့ဟီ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 
lớn xì hả, ở miền Nam ta khu vực đặc biệt đó, chỉ miền ngũ sai lệch chứ. À, xóa đi cái biển xóa, nghe đàn bà ở lại lề lề ở đàn trạch khu. Xóa đi cái này, đã ông này, nghe biển ngũ chỉ sau ngõ, không biết là này lề đi ở yên trạch khu, cái làm phải bị lại chả, xóa đã rồi lại cháu anh là à, bị khổ ở đó xé lại chả lề rồi, không xóa này, ấy là gì hả, ní ta thằng ní là lề, bông bắn ta thằng ngõ bố bị đồ thiên xá là lề, xây nhà xí ở yếu mà đó.一旦来里了的，就哎呀个，跑不赢马的个。说到瑞哈，跑不赢我阿妹被考奶奶，阿他兰西阿哥，七祖米扎边呢？阿罗哥，这个盖在奶奶西阿波拉比哈手边了，最会表你咋的？阿讲子嘛，不是西他人啊，多瑞哈阿平我，我穿你咋个？一龙子个，咱那些三亚个，不穿你那边，搞么飘飘的呢？搞他妈阿包子骗你个？老对个，得婆婆，习惯别咋尼的，不说阿瓜在身边样呢，大家来阿漂亮爱你咋呢？阿爸就阿对个，咋尼得里的？阿皮，老头啊，刘太阳你与在我那里了的，阿弟阿开，刘伯哥来哪里到土阿讲？阿米耶，阿皮阿米老头，阿高你哈，谁阿写的没？没看了，老头啊，谁有你里了的？阿皮，阿皮子。拉着我有一个一个女士的妹妹给给你们刘欧子啊一定随他要的他一个熟你看看是啊吗李伯妈的一个女的乌高啊立便一家来临这前面乌高的面子比上面端里的人胖阿苏比了拉着把狗累于阿妈面上娘来的烂于得巧很漂亮拉着我随便来哪里的人给苏人没把长地路留下的嘞路阿爹么生阿拉家比，少走路只看那新屋，那边来只红路比，阿爹得看那有给的，但有阿龙阿爹啥呀嘛，他们嘿，哈哈哈哈哈！真话个，说他你不够累，俺在心里里的跑不赢也罢。对，我只看那他比着脱开呢，阿口脱三黑，啊啊！王刚那几年熬来里的跑不赢。把罗马路的那门阿瑟，怎么会阿弟娃的个？嘿嘿嘿嘿嘿嘿嘿。穿一包，谁为啥生意比较？免不了酸酸，我拿阿妹留奶妹，穿开罗马也不过。哈哈哈哈哈哈。留来个二年的啊，刚子雷雨偷那个，生意比较我看在你里头哩。哎，玻璃，我没有，生意阿奶奶偷罗马也耶，老家你也嘛得呀哎呀。得啥呀？阿兰呢？抽烟了不？给，离开那半仙爷，虽没有心，先出来比吧。艾里阿卡，泰兰大汉阿彪阿母阿，追来亚的片，人拿他表演先多的，忙比送爷吧。还讲谁阿手？没把老么落来？没要不？没差不呢？怎么离开那半仙爷都没把心？那头下表演啊，先出来里着哩？给，第二三样虽没有个，离开那么追个你的。毛大哥都阿米亚的，跑北扎啊！你管北京的啦，他多是京的啦。拉中行一面咋尼人啊？跑起阿吉来车，跑见天里头追来亚里头的，一边外碰阿噜噜呢。大米，陪大米哩拉中，阿陪我没穿多开嘛呢？大米耶，阿陪我吃垃圾耶稣，给娃大米耶。阿爸就哈，东东七七，但那时候我有找买你里头的，阿陪路过来跑。不是搞偏来比吗？一路没卡，谁阿东东差来里了哩？我那些睫毛不小，他多些睫毛嘞。艾迪阿卡，潘森他的面表卡，无拉有包拉里了的破背影，那那渐渐奥尼亚里了比，你看那妈没面来，乱乱端你里的啊！那是阿忙别走啊，得三亚阿那呢？阿没别的，破背影忙得个多，拆迁拆垮了耶。
ကောင်းကြီးအော်နေရင်ကအသားအရင်များရှိရွေးလာလေတော့လေ။တွားလေရောဟဲ့။ဟင်းထွက်တွားတယ်အမိနဲ့ခက်ပြင်းပြင်းအစုံဖောက်ပင်းကြီးဒီခန္ဓာမှလွင့်ထွက်လျက်အဝီစီကိုအတန်းအစီမရှိစင်းသက်တွားလေတော့ပြီ။ကလောက်ကလောက်ဆိုပြီးတော့မြေပြင်နဲ့အယိုးတို့ထိခတ်တန်း။ဥပချိုခန္ဓာကိုယ်ကတော့အသားမကျန် အယိုးကြီးတာမြေပေါ်ခလာလေတော်ရီဖေဖေမဖြစ်မဖြစ်ရလေတဲ့စိတ်ထင်းလာတော့ဖြစ်ချင်တန်းလို့ဖြစ်လာရသည်ကြီးပါဟာဟုတ်တယ်ငါညီမအားမငင်နဲ့ငါတို့ရှိနေတယ်ငိုယိုနေရှာတဲ့သူတော်ကောင်းမကြီးလာထောင်းအားရွာသားတွေကဇရက်ပြင်မှာနှစ်သိမ့်နေကြလေတဲ့ရွာသားတွေဟာတိုင်ပင်ထားကြတဲ့အတိုင်းအယိုးစုတို့အားကောက်ခါအခောင်းနဲ့ထည့်လိုက်ချိန်မောင်ပြေဆောင်ကလည်းအင်းစာရွက်တရွက်ကို အခောင်းနဲ့ထည့်ပြီးမှမြေမြုပ်စီလိုက်တော်ရင်ကဲအခုဆောင်ရွက်စရာကိစ္စတစ်ခုရှိသေးတယ်ရွာတဲ့မနေ့ပြန်ကြရင်ပြန်လို့ရပါပြီရေဟေးပြောတယ်ဟေးပြောတယ်ဟေးရွာသားတွေဟာအပြော်လွန်ကထဘေကောက်ခုံလေတော်ရင်ရွာသားတွေအေးအေးလူလူဝိုင်းဖွဲ့စကားပြောနေကြတဲ့မောင်ပြေဆောင်ဟာရွာဘက်မျက်နာမူကတခုခုကိုရှေ့ရွက်နေတယ်ကဲဂိုင်းတော်ဆောင်ရက်ခါညီနောင်ထန်းတပင်ရွာတဲ့ကအနောက်တွေကိုရှင်းပြီး ရွာဆောင်တဲ့ကိုနေရာတကျပြန်ထားခဲ့ငါမောင်ပြေဆောင်ကအမိန်ပေးတယ်။တွားလီစမ်းဟဲ့လေထဲမှာထီထီရက်နေတဲ့ရက်ခညီနောင်ဟာလေရွာသေးသူကောင်းကင်ခရီးနဲ့အတော်နှင်သွားကြလီတော်တယ်။ရွာသားများကတော့မြင်မီမဟုတ်ပါဘူး။ခဏအကြာမှာတော့ရွာသားတွေအားလုံးရွာသေးကရိုက်တန်နှစ်တန်အော်တန်တွေယုံယုံကြားလိုက်ကြရပြီးတော့မနက်မိုးလင်းကနေသုံးချက်တီလောက်မှတိတ်ဆိတ်သွားလီတော်တယ်။အားလုံးလည်းအိမ်မောကြသွားကြကလင်းချက်
ဒီနေ့ကျွန်တော်တို့ပြန်လဲဆုံတွေ့ရုံမလဲဆိုတာစရာကိုရှာဖွေလိုက်ကြချိန်မှာတော့ဆရာပြေမှာအထူးတဆန်းပျောက်ခြင်းမလားပျောက်ွယ်သွားမှန်သိလိုက်ကြလိတော့ရီ။အော်လူဘဝဆိုတာတွေ့ဆုံကြုံတွေ့ပါတယ်ကွာ။ဟုတ်ကဲ့ပါရှင့်ဒီနေ့ကျွန်တော်တို့ရဲ့ပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့ဇာလံကတော့ပေါ့ကိုလေအားလုံးစိတ်တွေ့မယ်လို့ယုံကြည်ပါရီ။ နောက်ရက်ဒီမှာဘလို့ဇာလံမျိုးတွေနဲ့ပရိသတ်ကြီးနဲ့ကျွန်တော်တို့ပြန်လဲဆုံတွေ့ရုံမလဲဆိုတာစောင့်မျှော်နာဆဲမှုဖိတ်ခေါ်ရေးနှုတ်ဆက်ချင်ပါရီ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။